这也就断了这。Morning， 你干嘛去？呀，你尿了在床上没呀？有点点点乱了了，我们也离开了。啊，姑妈，别急米呀，你到这到你那边，我就到养你那边，不别耽搁。啊，你别忘了，别在野面那边，他是路线的，可能他妈系列的。地耽搁的啊，西面那边耽忘了，一耽搁，耽搁叫十天，然后地耽搁的啊，边边的专门加班系列，啊，这到这到你那边。This is the island in Guai. Little Casa allow the tissue can have his rock. General, oh, Pianceno, yeah. Tinikiano, this on the general, a piano land, the shaman, two lilas are she there. Joe Celebro, did I out here? Main Calambo, I shall be here.第二年嘛，变这边去啊，太远了，俺小姨多啊没。咱们家第二他第变这边嘛嘛喏，咱们家起多事情的，第阿哥都催他来起多南疆嘛喏，来南疆那个，这苦路比较嘛喏，事情苦路来比较厉害嘞，他起多爱得的多嘛喏，都活着，他们第二苦路嘞偏嘛喏，第变这边嘛，啊变西面。ใส่แม่เป็นอะไรทบเป็นตัวที่อะไรเปล่าตอนนี้ตาเราเราชี้เลยอะไรล่ะคิดว่าไปด้วยมาที่อะไรเปล่าเราไปดูดีด้านคนนี้ด้วยเลยด้าจูชี้อย่างมั้งเนาะมาที่อะไรเนี่ยในซีซั่นนี้เราตีอะไรเปล่าพวกเราจะทบเป็นสัตว์โอเคเอาเป็นสาวเราใส่อยู่ไอ้เปล่าฉันเอาก็เราที่ซีซั่นนี้เราจะบอกจ่าเลยมาเรื่อยสิเราตีเป็นสัตว์เลยสุดาก็ฉันรู้ด้วยมีอะไรจูชี้เลยเปล่าEnglish tomato 哎好 English tomato English 看见不？青皮包呢 ？English 看见没有？皮毛也对不对呢？叫香港妈来吃。鸡包，今朝罗达起多少时间嘛？十六时，今朝罗噶起来多没？半来皮没？不都打来哩拉没？半来啥没？哪边？今朝罗达啊，不留表没？哦，不留表没？多年前的啥哩包呢？ลูดานะดีใจเลยบอกจังหวะตอนนั้นเราสาวลีซีวาลีเลยทีนี้ลูดานก็แบบนี้สลับจีบเลยต้องยืนยันก่อนเนาะมาเจียนดีเลยจังหวะก็ดีมาตัวลงตัวมือด้วยซีดีส่งไหมเต้าซีดีวะน่าบุญเยอะเปลี่ยนลูกหามอยู่เลยป่าเลยสับเดือดเดือดป่าเลยเปล่าส่งไหมก่อนเลยวะตัวลงเนี่ยอยู่ตรงลูยาวจีบบอกโอเคโอเค好嘅，好嘅，要来，好嘅，好。今朝来打边西面椒嘛，买啲椒啵。好嘅，边内晒嘅咧，就卤牛里咧，骨头干唔来卤嘅了。今朝真系得啦。好嘅，好嘅。沙椒沙椒，喏。我今朝卤边西面椒啊，你不要米炒得蛮好嘅。今朝陪我大妹子卤西面，专门牛里他妈包呢，来炒椒大妹子呢。阿弟妈，啊，他到底哪里卤椒嘞？来炒椒就跟西头一样嘞，今朝大妹子继续卤椒。啊，他来抢药要哪边？那不着阿古迪尼亚噶，他来抢伊都讲是的蓝毛喏，哎蓝阿华要哪边？阿古阿泰乌着，今朝接呢，温柔亚地的罗地亚嘞，
ျွန်တော်တို့အခုဟိုလိုအပ်တဲ့ပစ္စည်းတွေရဲ့နောက်တော့ကျွန်တော်တို့ဆရာတွေကိုကျွန်တော်တို့ခေါ်ပြီးတော့ဒီကားနဲ့ပေါင်းမတော့ပဲကျွန်တော်တို့သွားမယ်ကျွန်တော်ရဲ့ရုံကားကိုထားခဲ့မှခင်ဗျာကားတော့ဒီထိပဲရတယ်ဗျာအရှိ့တော့ကျွန်တော်လမ်းရှာအောင်မယ်နောက်ထပ်7 minutes 15 minutes လမ်းရှာမလို့ပြီးထားတယ်ဆက်လက်ပြီးတော့ဒီတန်းတော့အစပြီးကြားနေရပြီဒီရေကငါမိုးရင်းဆိုလို့ရှိရင်တအားလှတယ်လို့သိရတယ်အဆင့်ကလည်း17ဆင့်လောက်ရှိရလို့သိရတယ်အခုကနေရာဒီဖြစ်နေတော့ရေဘယ်လောက်ကျမယ်တော့မသိဘူးဘာကြည့်အောင်ဒီမှာတော့လေမော်ဒီဗီနဲ့အားရတွေ့ရတယ်အခုဒီကိုပြောပြတာကဒါကဒါ organic site နဲ့ဘာလို့စီပါလောမတော့တဘာတယ်မဆက်ပြီးခလာအိုးဒီကနေဖြတ်ပြီးသွားမှာလားဟုတ်ပြန်လေပြန်ထွက်ဟောဟုတ်ကဲ့ဟုတ်ကဲ့ရောက်ပြီဗျငါဆောင်တော့အလဲချောင်းရေတုံရှိရစီရောက်လာပြီဗျကျွန်တော်နေရာဒီရောက်တော့စိတ်ပူနေတာရေတောင်ရှိပါမလားလို့အခုတော့ရေတော့ရှိသေးတယ်ဘုဘချန်သွားပြီးကြည့်အောင်啊那那我塞米了一下呗冲不到进站了嘞啊你来唱一句话来的你没上东亚的路啊半匹路高呢你还哭呗啊哭嘞你对你来的没的你还得让一个啥路亚嘞后期嘛所以现在一生路亚嘞这卡的卡了你来唱一句话来要不要半匹几帮别ကော်ဖီစီးတွေလှမ်းနာပြလက်ကြည့်အောင်ဟောအခုလိုကိုယ်တိုင်စိုက်ထားလားအဲကျွန်တော်ကိုယ်တိုင်စိုက်ပြီးတော့ကျွန်တော်ကိုယ်ဟိုပါအခွဲစီးနဲ့လောက်ထားအော်ဟုတ်ကဲ့ခင်ဗျဘယ်နှစ်အီကားလောက်စိုက်ထားကော်ဖီအီကားတော့လို့အခွဲနဲ့လောက်ခဲ့အခွဲ20ကျော်ရှိဟုတ်ကဲ့လောက်ထားဆိုဟုတ်ကဲ့တရားတော့ဟိုပါ16ရက်16ရက်15ရက်ပုံမှန်ချော့ရက်ဒီရောဟာနည်းနည်းဟာပြီလို့ဆိုပြီးတော့အောက်ထားချော့လုံးနေအခုဟိုဘွားလေးတော့ကြည့်အောင်နော်ဟုတ်ကဲ့ကြည့်ရအခုဒါလုံးဝမဲ့နေပြီနော်ဒါတကယ် specialty ဒီအထူးတန်းဟုတ်ကဲ့ဟုတ်ကဲ့လုံးဝအထူးတန်းနော်တော်တော်လေးလှတယ်ဗျာကြည့်လို့ရနော်အခုဟုတ်ကဲ့ကြည့်ရကြည့်ပါဦးဗျာတော်တော်လေးလှတယ်ကော်ဖီဒီလေးမှဲ့နေဒါကော်ဖီအမှဲ့ပေါ့နော်အမှဲ့ကိုတလုံးချင်းခြွေခူးတယ်ခြွေခူးပြီးတော့ဒါကိုအချောက်ထားတာပေါ့နော်ဒီလိုစင်မျိုးနဲ့အချောက်ထားတာအဲ့လိုအချောက်ထားတဲ့ဆိုလို့ရှိရင်ဒါကော်ဖီဒီလိုမျိုးခြောက်ထားတဲ့အနေထားပေါ့နော်ဒီဒီအခွန်ခြောက်ထားတဲ့အနေထားကြီးရဖို့ဆိုလို့ရှိရင်အချိန်ကနှစ်ပတ်လောက်စောင့်မယ်လို့သိရတယ်ခင်ဗျာအဲ့ဒါမှအကိုတို့ကဒီ6ဝီသားအစောလဒီမှာဒီလိုမျိုးဒါဒီလိုခြောက်သွားပြီလို့ချောက်သွားတဲ့အနေထားဆိုလို့ရှိရင်အားလေအားလုံးအိမ်နဲ့ထုတ်ပို့ပြီးတော့ဒါပြင်ဦးလေးကိုတင်ပို့တယ်လို့သိရတယ်။ဒီရွာငံဘက်ခြံကထွက်တဲ့ကော်ဖီဆိုလို့ရှိရင်ညာတော့ဖြစ်တာအနောက်ဥရောပဘက်ပေါ့ပေါ့နော်။အနောက်ဥရောပဘက်ကိုဖြန့်ပြူတယ်ဝယ်လို့အားရှိတယ်လို့သိရတယ်ခင်ဗျာ ဟိုကျွန်တော်ကဒီရေပြအိုင်သွားမဲ့လမ်းဆုံမှာရှိတယ်ဈေးတန်းလေးကိုရောက်နေတာဗျဒီဈေးတန်းမှာကအများသောအားဖြင့်ဒီရွာပေါ့နော်ဒီရွာကတော့ချဲရွာလို့ခေါ်တယ်ခင်ဗျဒီရွာကထွက်တယ်ဘယ်လိုလဲတဘာဝပစ္စည်းတွေအသီးနှံတွေကိုရောင်းချကြတယ်အခုဒီမှာကကျွန်တော်နေတဲ့ဇာတ်လမ်းသုံးဆောင်ပြပါပြီခဏလေးနားပြပါလိုက်ဆိုတော့ကျွန်တော်ရေပြအိုင်ကိုခီးဆက်မယ်ခင်ဗျဆက်လက်ပြီးကြည့်ပြပါဦးရတဲ့ဘေးရေပြအိုင်
တော်လေးလက်နဲ့တယ်ဟိုးအောင်ရေကကြည်ပြီးတော့ပြန်တာဗျဒီရေပြာအိုင်ဟိုကြတော့လေဒီတောကျဲရွာမှာနေထိုင်ကြတဲ့ရွာသူရွာသားတွေကသူတို့ကအရန်အလေးထားတယ်ပြီးတော့တံမိုးလဲထားတယ်ဒီရေပြာအိုင်ဟိုရောက်လို့ရှိရင်သူတို့ကဘယ်လိုပြောမလဲစီးဆောက်တယ်ပေါ့ဗျာဟိုမကောင်းတဲ့အပြစ်မှုတွေမလုပ်ဘူးစီးထားတယ်သူတို့ကယုံကြည်ကြတာကဒီရေပြာကန်ကြီးရဲ့အောက်မှာပေါ့နော်မြားသပိတ်ရှိတယ်အဲ့မြားသပိတ်ကတဲ့နောင်ပွင့်မဲ့ဘုရားရှင်ကအဲ့မြားသပိတ်ကိုအသုံးပြုမှလို့သူတို့ကယုံကြည်ထားကြတယ်အဲ့ဒါကြောင့်မို့သူတို့ကဒီရေပြာအိုင်ကိုတံမိုးထားတယ်အလေးထားကြတယ်လို့သိရတယ်ဗျာအခုမြင်တွေ့ရတာကတော့တော်တော်လေးကိုလှတယ်ကြီးကြီးဦးဗျာကျွန်တော်တို့ရေပြာအိုင်ရဲ့အလောက်ကိုတော့ကြည့်ရှုခန်းစားပြပါပြီအခုနောက်ထပ်တစ်နေရာကိုခရီးဆက်မယ်ခင်ဗျဆက်လက်ပြီးတော့ကြည့်ပြပါဦးတို့ကျွန်တော်ကမင်းတိုင်းပြည်ရွာကိုရောက်နေတာဗျအခုဟောမှာမြင်တွေ့နေရတဲ့တောင်အဲ့တောင်ကဒါမိမီရဲ့သခင်မတောင်လို့သိရတယ်ခင်ဗျအခုကျွန်တော်ကအချိန်များလို့ဝင်တော့ဗျအာဒီတောင်နဲ့ပတ်သက်ပြီးတော့ကျွန်တော်ကအာတမိုင်းပုံမြင်ပေါ့နော်ဒဏ္ဍာရီဆက်ဆက်ပုံမြင်ကိုတော့ကျွန်တော်ဖတ်ဘူးတယ်အဲ့ဒီပုံမြင်မှာဆိုလို့ရှိရင်တချိန်တုန်းကဒီဒေသမှာတဲ့နန်းအေဂရီမွေးဆိုတဲ့မင်းသမီးတစ်ပါးရှိခဲ့တယ်အဲ့ဒီမင်းသမီးကဆင်းရဲသားလေးနဲ့ချစ်ကြမိတယ်ပြီးတော့ခွေးလိုက်ပြီးကြတယ်ခင်ဗျခွေးလိုက်ပြီးတဲ့ခါမှာဆိုလို့ရှိရင်ဒီဘာကိုဖြတ်တယ်ဒီဘာကိုဖြတ်ဖို့အတွက်ဆိုလို့ရှိရင်ဒါအခွင့်အရေးကြီးပေးဆောင်ရမယ်တဲ့အဲ့တော့ဒီသူစင်းရဲသားလေးကသူကငွေကြေးမတက်နိုင်ဘူးမတက်နိုင်တဲ့ခါကျတော့မင်းသမီးကိုထားခဲ့တယ်သူကငွေကြေးကိုသွားပြီးပြန်ရှာတယ်မင်းသမီးကနောက်ဆုံးဒီမှာစောင့်ရင်းစောင့်နေတယ်အဲဒီသူစင်းရဲသားလည်းပြန်မလာခဲ့ခင်ဗျမင်းသမီးကနောက်ဆုံးမှာဒီသူစင်းရဲသားလေးကိုစိတ်နာပြီးတော့သူကဒီတောင်ပေါ်ကနေခုန်ချပြီးတတ်တည်လိုက်တယ်လို့ကျွန်တော်သိရတယ်ခင်ဗျဒါကဟိုကျွန်တော်ဖတ်ဘူးတယ်ကျွန်တော်လေးလာဘူးတဲ့ဒဏ္ဍာရီဆက်ဆက်ပုံမြင်တဲ့ဘက်ကိုကျွန်တော်ဝေမျှခြင်းသာဖြစ်ပါတယ်အခုကျွန်တော်ကတော့အချိန်များလို့မသွားတော့ဘူးထပ်ပြီးတော့ခီးစားတော့ခင်ဗျထွက်လာကြည့်လာတော်လေးကိုလှတယ်ဗျကျွန်တော်ဒီလမ်းကိုဖြတ်သွားဘူးလေဒါပေမဲ့ဒီလိုနေရာရှိတယ်ဆိုတာမသိဘူးဗျအခုဒီနေရာကဒီတပြင်လုံး360ပတ်လာကြည့်လို့ရတယ်ဗျတော်လေးကကြည့်ကြည့်အောင်ပြဟုတ်မှာလေလေးရတိုက်နေတော်လေးခံစားလို့ကောင်းတယ်ခင်ဗျအခုကျွန်တော်ရောက်နေတဲ့နေရာကဒါမြင်းမူတောင်လို့လည်းခေါ်လို့ရတယ်မြင်းမူကောင်းလို့လည်းခေါ်လို့ရတယ်ခင်ဗျတော်တော်လေးကိုဟိုရှုကင်းတွေကိုတဘာရှုကင်းတွေကိုကြည့်လို့ကောင်းတဲ့နေရာတခုဗျဘယ်လိုမလဲမြေရဲ့အနီရောင်အစိမ်းရောင်အနုအရင်နဲ့ကာလာဆုံးတော်တော်လေးလှတယ်ဗျနောက်ပြီးတော့အကွက်လေးလေးဖြစ်နေခါကျတော့ဟိုဘယ်လိုပြောမလဲကျွန်တော်ဟလွာမဟုတ်အတုံးလေးလိုပဲတော်တော်လေးလာတယ်နောက်တော့ဒီနေရာဆိုလို့ရှိရင်ဒါအပေါ်လုံးဘယ်လိုမလဲဒီတထောင်လုံး360ဒီဂရီလုံးကြည့်လို့ရတယ်ဗျအဲ့တော့ဒီနေရာကကျွန်တော်အထင်ပြောလို့ရှိရင်ဒါရှုခင်ကြည့်လို့ကောင်းတဲ့နေရာတစ်ခုလည်းဟုတ်တယ်နောက်တော့ဒါကမ့်ပြလို့လို့ကောင်းတဲ့နေရာတစ်ခုလည်းဖြစ်တယ်ခင်ဗျတော်တော်လေးကိုလှပါတယ်ကြည့်ရှုခံစားကြည့်အောင်ဗျဒီမှာဒီခီးစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ဒီခီးစဉ်ပေါ်ကျင်းတ်မှုပေါ့နော်မကျင်းတ်မှုတော့ပြီးတော့ဒီခီးစဉ်နဲ့ပတ်သက်တော့ကျွန်တော်ရဲ့အမြင်ခံစားမှုပေါ့နော်ဒီမှာဖြစ်ပြရမှာခင်ဗျာဘောကျโอเคชิสเนี่ยมาได้ทีนี้แชทแชทเนี่ยเราเนี่ยซีไวน์เนาะนะครับอันนี้ครับโอเคโอเคตัวอะไรแชทปุ๊บโอเคครับ
ဟုတ်ကဲ့ကျေးဇူးများတယ်ကိုအားကြီးပြန်ပါတယ်ရပြီခွင့်ပြုပါဘာလဲဟုတ်တယ်အနေထားလည်းတော်လေးလှပြစိတ်ဝင်စားဖို့လည်းကောင်းတယ်အခုကျွန်တော်လေးလာကြည့်လိုက်တော့အခန်းလေးကကျေတယ်ဗျ Wi-Fi ကိုလည်း free ပေးထားတယ်နောက်ပြီးတော့ breakfast ပါမယ်ခင်ဗျအာဒီခန်းကဒါ superior မျိုးစားနှစ်ယောက်ခန်း3000ခွဲတယ်ဗျအခုကျွန်တော်ကဒီ hotel အနေထားကိုလေးလာကြည့်လိုက်တဲ့အခါမှာဒီ hotel မှာကအာတပြိုင်တည်းတဲမဲ့ဆိုလို့ရှိရင်ဒါအယောက်50လောက်တဲပေးရတယ်ခင်ဗျ50ကျော်တယ်ပေါ့နော်အဲ extra ထပ်ထည့်မယ်ဆိုလို့ရှိရင်တော့ဒါအယောက်60ကျော်တဲခွလို့ရတယ်လို့ကျွန်တော်သိရတယ်ခင်ဗျဒီမှာဆိုလို့ရှိရင်ဒါနှစ်ယောက်ခန်းဆိုလို့ရှိရင်ဒါအနည်းဆုံးဈေးနှုန်းက3000ခွဲကနေစတယ်။အဲမိသားစုခန်းဘန်ဂလိုဆိုလို့ရှိရင်တော့ဒါ6000ကျပ်လောက်ကျသင့်မယ်လို့သိရတယ်ခင်ဗျာ။ဘုကျွန်တော်ကဒီဟိုတယ်မှာမြမစာမှတ်စားထားတာ။ဒါပေမဲ့တော်တော်လေးစားကောင်းတယ်။ညစာတွေကပော့ပော့ပါလေးနဲ့စားလို့ကောင်းတယ်။ဒီနေ့ခင်ဗျာဆိုလို့ရှိရင်ကျွန်တော်ကလုံးဝဒါပြည်သက်တွေအတွက်အကြောင်းအမျိုးစုံတင်ဆက်ပေးခဲ့တယ်။ဒီဒေတာအစားအစာဝါ tracking လမ်းကြောင်းပေါ့ပြည်သက်တွေလည်းကျွန်တော်ရဲ့အစီအစဉ်ကိုကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိတယ်ခင်ဗျာ။ကျွန်တော်ရဲ့ခီးသွားအစီအစဉ်ကိုဆက်လက်ပြီးတော့ကြီးစုပေးပါလို့ပြောကြရနေပဲဒီနေ့ကနေနှုတ်ဆက်ပါရစေခင်ဗျာ။မြန်မာရုံမြင့်တန်ကြားပြည်သက်များအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။မလီဒါဒီနေ့ကျွန်တော်ရဲ့ခီးသွားအစီအစဉ်အမှတ်ရဗျာ။လက်ပါကျင်းနေအခုကျွန်တော်ကတော့မင်းတိုင်မင်းရွာကိုရောက်လာပြီဗျ။ဒီနေရာက